ဟုတ်ကဲ့တော့ကျိုးစာအထုတ်ပါဆိုပြီးမြတ်စွာဘုရားတိုင်ကျွမ်းထားနော်ကဲတပည့်တော်တို့ကျိုးစားခြင်းနဲ့ဗျာဘယ်လိုကျိုးစားရမလဲဆိုရင်တော့သရတရားသံဃာကြီးတွေမှာရှိတယ်တော့ရှိပြီးသားနော်ခိုင်ရဲတဲ့ကာမတက္ကရာတမ္မာဒိဋ္ဌိနဲ့တွဲနေတဲ့သရတရားရဖို့တော့ကျိုးစားရနောက်တစ်ခုသီလတရားသံဃာကြီးတွေဘက်ကပြောရင်၅ပါးသီလလုံရင်ကိစ္စပြီးနော်ဣတိမကောင်းမှုမှစက်တယ်မကောင်းမှုဒီစိတ်တွေမှစက်တယ်ဩတ္တပမကောင်းမှုဒီစိတ်တွေမှကြောက်တဲ့တရားသူတော်ကောင်းမှန်ရင်လည်းဒီအချက်ကြောင့်တရားနှစ်ပါးရှိကြပါတယ်ဒါလည်းကြိုးစားလိုက်ရင်သိမခက်ဘူးနော်စာကတရားအလူရင်စက်လက်နဲ့မကွာနေထိုင်ကြတဲ့အမျိုးကောင်းသားမျိုးကောင်းသမီးတွေဖြစ်ခြင်းကြောင့်ဒါလည်းပြည့်စုံပြီးသားပဲဘာလို့လဲသုဒ္ဓတရားနဲ့ပညာတရားဒီနှစ်ခုတော့လူကောင်းလူလိမ့်မယ်မလူတဲ့ပုဂ္ဂိုလ်တွေကဒီကဘာကောင်းဘာမဟုတ်လဲနော်သုဒ္ဓတရားနဲ့ပညာတရားပြည့်စုံအောင်တပည့်တော်တို့ဘယ်ပုံဘယ်နည်းပွားများအထောက်အပံ့မလဲလို့ဒီလိုမေးခင်မယ်ဆိုရင်တော့ဒီမေးခွန်းကိုဖြေဖို့ရန်အတွက်ကတော့ဦးဇင်းတို့ပုဒ္ဒါလို့ခေါ်တဲ့မြင်းလေးတစ်ခုချပြီးပြောသွားရင်ပိုကောင်းတယ်နော်သုဒ္ဓဆရာကတော့ဦးဇင်းတို့လက်သမားများသို့မဟုတ်ဦးဇင်းတို့လှသမားများပေါ့တေတောင်းတောင်းကိုတိုက်တော်မယ်ဆိုလို့ရှိရင်ရှင်းဦးစွာတမင်းကျော်လို့ခေါ်တဲ့မြင်းကျော်လေးချလိုက်မြင်းကျော်ချပြီးတော့မှဒီမြင်းကျော်အတိုင်းလှောက်ကိုတိုက်သွားရင်မိမိတို့လိုချင်တဲ့တစ်ပုံစံအချိုးအစားထွက်လာမှန်မှန်ကန်ကန်ထွက်လာတယ်အဲ့ဒီပုံစံအတိုင်းလဲဦးဇင်းတို့ပါဠိတော်များမှာသုတ်တလို့ခေါ်တဲ့သုတ်တံပေါ့နော်သုတ်တံရှိပါတယ်အဲ့ဒီသုတ်တံတွေကိုလည်းတမြင်းကျော်နဲ့အလားတူလို့သုတ်တလို့ခေါ်တယ်သုတ်တလို့ခေါ်တဲ့တမြင်းကျော်တွေဒီသုတ်တံတွေကဘာမြင်းနေချပေးတယ်လို့မင်းရင်နိဗ္ဗာန်ကိုဘယ်လမ်းကဘယ်လိုသွားရတယ်ဆိုတဲ့မြင်းကျော်လေးတို့ကချချပေးတယ်နော်ဒါကြောင့်သုဒ္ဓလို့ခေါ်တဲ့ဒီသုဒ္ဓလေးကဆပ်ပြီးတဲ့မြင်းကြောင်လေးဘယ်လိုရှိတယ်ဆိုတာနဲ့ပတ်တယ်လို့ဒီညဥစဉ်ရွေးချယ်ပြီးထားတာကတော့ခန္ဓာဝက်ကတန်ရုပ်ပါဠိတော်သံမျက်နှာ136သုဒ္ဓနာမ်ပါ122 123တို့၌လာရှိတဲ့သီလဝန္တသုဒ္ဓနဲ့သုဒ္ဓဝန္တသုဒ္ဓဒီနှစ်ခုဆက်ဆက်ပြီးဥစဉ်မြင်းချပေးဖို့ရည်ရွယ်ထားတယ်နော်အဲ့ဒီသုဒ္ဓနှစ်ခုဆက်လက်ပြီးတော့နာကြည့်ထားရဧကံတမယံအတ္တမသတ္တရိဗုဒ္ဓောအတ္တမသမ္မာဗုဒ္ဓိကောဗာရဏတိယဝိဟရံတိဣတိပတ္တနေမိခတာယေဧကံတမယံခတာဘ၌အတ္တမသတ္တရိဗုဒ္ဓောအရှင်သာရိပုတ္တရကုရောညာတိ၎င်းအာယတမသမ္မာဗုဒ္ဓိကောအရှင်မဟာဗုဒ္ဓိကကုရောညာတိ၎င်းဗာရဏတိယဗာရဏတိမြို့ဤအနိ၌ဣတိပတ္တနေရှိခါခေဟောင်းယတိသူများအပေါင်းတို့ဤကောင်းမြတ်မှာဇာအပင်ခြင်းဖြင့်ဆင်းသက်ကြရောက်ရာရှိခြင်းကြောင့်ဣတိပတ္တနာအမည်ရသေးသောမိဂဒာယေသာသမေအပေါင်းတို့အားဝိမေပေး၍အစာကျွေးကမွေးမြူရာဖြစ်ခြင်းကြောင့်ဝိမေပေး၍အစာကျွေးကမွေးမြူရာဖြစ်သောသာပေါင်းစုံသည့်မိဂရာဝန်တော်ယခုံ၌ဝိဟရံတိတရင်တော်စံနေတော်မူဆက်ဖြစ်ကြကုန်၏အရှင်သာရိပုတ္တရာကိုရောမြတ်ကြီးနှင့်အရှင်မဟာကုဋ္ဌိကကိုရောမြတ်ကြီးနှစ်ပါးတစ်ချိန်ဗာရဏတိမြို့အနီးမိဂဒာဝံတော်ဣတိပတ္တနာအမိရတဲ့မိဂဒာဝံတော်အတွင်းရှိမိဂဒာဝံကျောင်းတိုင်ကြီးမှာတရင်တော်စံနေတော်မူခဲ့ဖြစ်ကြတယ်အရှင်သာရိပုတ္တရာကိုရောမြတ်ကြီးကပညာအရာမှာဣရိယရတော်မူတဲ့မထေရကြီးဖြစ်ပြီးအလုံးတည်ပြီးသားပဲနော်အရှင်မဟာကုဋ္ဌိကမထေရမြတ်ကြီးကတော့ပဋိသင်္ဒိတာပတ္တယဟန္တာအပေါင်းတို့ယဟန္တာအပေါင်းတို့တွင်ပရိသမိတာဉာဏ်လေးပါးနဲ့ပတ်သက်ပြီးတော့ဣတတဲ့ရတော်မူတဲ့ကိုရောမြတ်ကြီးဖြစ်ပါနှစ်ပါးလုံးကဉာဏ်ပညာကြီးတော်မူကြနော်နှစ်ပါးလုံးလည်းယဟန္တာမထေရကြီးတွေလည်းဖြစ်တယ်ဉာဏ်ပညာလည်းကြီးတော်မူကြထို့ဉာဏ်ပညာကြီးတော်မူကြတဲ့မထေရကြီးနှစ်ပါးဣတိပဒနာအမိရတဲ့မိဂရာဝံတော်အတွင်းမိဂရာဝံကျောင်းတိုင်၌တရင်သုံးတော်မူကြတညနေဘာဖြစ်လာလဲရှင်မာကုဋ္ဌိကကိုရောမြတ်ကြီးကနေ့အခါတဘာတိတိပင်အောင်မီဖလားတမပါမြဝင်စားဝင်စားတော်မူပြီးညနေခန်းရောက်တဲ့အချိန်ရှင်သာရိပုတ္တရာမထေရကြီးတန်ကြွရှင်သာရိပုတ္တရာမထေရကြီးတန်ရောက်တဲ့အချိန်ခါကျတော့အာလဘသံလဘဝမ်းမြောက်ခွဲအမှားရဝဲစကားလေးတွေပြောဆိုနှုတ်ဆက်ပြီးတော့အရှင်မဟာကုဋ္ဌိကကိုရောမြတ်ကြီးကနေပြီးတော့အရှင်သာရိပုတ္တရာမထေရကြီးကိုမေးခွန်းစက်ပြီးမေးတယ်ဘယ်လိုမေးတယ်သီလဝတ္တဝုသောသာရိပုတ္တရာကတမိဓမ္မယောနိသောမနတိကာတဗ္ဗာအဟုသောသာရိပုတ္တရာအရှင်ဘုရားသာရိပုတ္တရာသီလဝတ္တစတုပါရိသုတ်တိသီလနှင့်ပြည့်စုံ၍နေတဲ့ဘိက္ခုနာယဟန်သည်ကတမေဓမ္မအဘယ်မြည်သောတရားတို့ကိုယောနိသောဟုတ်မှန်သောအကြောင်းအားဖြင့်
ဝါနိမန္လမအဖြင့်မနာတိကာတဗ္ဗနှလုံးသွင်းရှုပွားတတ်ပါတည်းဒီမေကုန်မေဒီတော့ဒီနေရာမှာသတ္တပါရိတုတ်တိသီလဆိုတာလေးကိုတော့နည်းနည်းကွက်ပြီးမှတ်ထားပြီးတော့မှဥပ္ပယရှင်းပြနော်ဒီမေကုန်မေလိုက်တဲ့အချိန်ကမှရှင်သာရိပုတ္တရာကိုရောမြတ်ကြီးကဘာပြန်ဖြေလဲသီလဝတ္တဝတ္တကုဋ္ဌိကဘိက္ခုနာသင်္စုပါရဏေအခန္ဓာအနိစ္စတောဒုက္ခတောရောဂတောခန္ဓာတောသံလတောအခတောအာဘတတောပရတောပလောကတောသုညာတောအနတ္တတောယောနိတောမနတိကာတဗ္ဗာအောတောကုဋ္ဌိကငါရှင်ကုဋ္ဌိကသီလဝတ္တစတုပါရိတုတ်တိသီလနှင့်ပြည့်စုံ၍နေတဲ့ဘိက္ခုနာယဟန်တိသင်္စုပါရဏေခန္ဓာဥပါဒဏေခန္ဓာတရား၅ပါးတို့ကိုအနိစ္စတောအနိစ္စအဖြင့်ဝါအနိစ္စတောအနိစ္စတို့ဟူ၍အနိစ္စတောပုဂ္ဂိုလ်အထက်ကရာများကအနိစ္စတောအနိစ္စဣတိလို့ဒီလိုလည်းဖွင့်ထားပါဒီဖွင့်ပြချက်ကိုကြည့်ပြီးတော့နေပြဆရာတော်များကလည်းအနိစ္စတောအနိစ္စတို့ဟူ၍ဒီလိုညွှန်ပြထားတယ်နော်အဲ့ဒီပြတဲ့အတိုင်းဆက်ပြီးတော့တရားဟောကြရအောင်အနိစ္စတောအနိစ္စတို့ဟူ၍ဒုက္ခတောဒုက္ခတို့ဟူ၍ရောဂတောအနာရောဂတို့ဟူ၍ကန္တာတော်ထုံမြင့်အိုင်အမနာတော်ဟူ၍သံဃတော်ညောင်းတဲ့ပင်တော်ဟူ၍အဃတော်လွန်စွာညှဉ်းပန်းနှိမ့်ဆက်တတ်သောသီခဏနိုင်ခဲ့သောဆင်းရဲတော်ဟူ၍အာဘာဒတော်အနာယောဂ၏အကြောင်းတရားတော်ဟူ၍ပရဟတော်သူစဉ်ပြင်ပတော်ဟူ၍ပလောကတော်ပျက်စီးတတ်တဲ့သဘောတရားတော်ဟူ၍ဒုညာတော်အတ္တမစိတ်သုံးနေတဲ့ဒုညာသဘောတရားတော်ဟူ၍အနတ္တတောအတ္တမဟုတ်တဲ့သဘောတရားတို့ဟူ၍ယောနိတောဟုမန္တောအကြောင်းတရားအပြင်ဝါနိမန္လမန္တနာတိကတာပနှလုံးသွင်းရှုပွားအကုန်၏ဒါရှင်သာရိပုတ္တရာကိုရောမြတ်ကြီးရဲ့အဖြေပဲနော်ဒီတော့ဥပါဒဏ်နဲ့ခန္ဓာ၅ပါးကိုအနိစ္စလို့ရှုရမယ်ဒုက္ခလို့ရှုရမယ်စသည်ဖြင့်ဆက်တချက်ဟောသွားပါအဲ့ဒီဆက်တချက်မှာသဘောတရားတွေပေါင်းလိုက်မယ်ဆိုလို့ရှိရင်အနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာသုံးခုနဲ့အကုန်ဝင်းနေနော်ဝင်းမုံလေးနောက်အချိန်ရရင်တော့ဥပ္ပင်းထပ်ပြီးပြောပါမယ်ဒီတော့တရားသားစကားကျင့်တော်အောင်အဲ့ဒီလက္ခဏာရေးသုံးတာနဲ့ပြောကြရအောင်နော်ဒီတော့ဥပါဒဏ်နဲ့ခန္ဓာ၅ပါးကိုအနိစ္စလို့ရှုရမယ်ဒုက္ခလို့ရှုရမယ်အနတ္တလို့ရှုရမယ်လို့ဒီလိုဆိုလိုရင်းဖြစ်တယ်ဖြစ်တော့ဒီဥပါဒဏ်နဲ့ခန္ဓာ၅ပါးဆိုတာကဘာ၄လဲဆက်ပြီးတော့ရှင်သာရိပုတ္တရာကိုရောမြတ်ကြီးကိုယ်တိုင်ရှင်းထားပါရှင်းထားတော့ဒီနေရာမှာတရားကြီးတွေဒီမှကြီးတွေဘက်ကမေးစရာမေးခွန်းလေးတွေပေါ်လာတယ်။ဒီလိုရှိလို့ချင်းတန်းပြီးတော့အနိစ္စဒုက္ခအနတ္တရှုရတော့မလားလို့ဒီလိုမေးခြင်းနဲ့မေးခွန်းပေါ်လာနိုင်တယ်နော်။ဒီနေရာမှာဥပ္ပဒေသီလအရာကသတ္တပါရိတုတ်တိသီလကိုခေါ်ပါတယ်။သတ္တပါရိတုတ်တိသီလဆိုတာကတော့ပါဠိမောကတံဝရသီလဣန္ဒြိယတံဝရသီလသစ္ဆယတန်နေသီလသီလအာဇီဝပါရိတုတ်တိသီလဆိုပြီးသီလ၄မျိုးကိုခေါ်ဆိုပါတယ်။ဒကာကြီးတွေတို့မကြီးတွေဘက်ကပြောရမယ်ဆိုရင်တော့ပါဠိမောကတံဝရသီလဆိုတာက၅ပါးသီလဖြစ်ပါတယ်။ယဟန်တော်ဘိုင်းကပြောရရင်တော့ဥစဉ်တို့ဝိနည်းသိက္ခာပုံမှာပြဉ္ညာတော်မူတဲ့သီလဘိုင်းဆိုင်ရာကျင့်ဝတ်အားလုံးပါပါတယ်။ဣန္ဒြိယတံဝရသီလဆိုတာကတော့ယဟန်ကလူကအတူတူပဲမျက်စိနာနာလျာကိုစိတ်ဆိုတဲ့သုံးပါးလျာကိုစိတ်ဆိုတဲ့ ద్వార 6ပါးအဲဒီ ద్వార 6ပါးမှာလောဘဒေါသ మో ဟာသတ်တဲ့ကိလေသာတွေမဝင်အောင်လုံးကျောစွာပိတ်ဆို့ရမယ်သီလဖြစ်တယ်။ကုံမောပမတုတ်တန်ဆိုတဲ့တုတ်တန်တစ်ခုမာယောပါဠိတော်မှာလာရှိပါတယ်။ဒီတုတ်တန်အရာပြောမယ်ဆိုရင်တော့ဣန္ဒြိယတံဝရသီလလုံကျော်ရဲ့အတွက်ဘာလို့ဝင်မလဲမေးရင်ကမ္မဋ္ဌာန်းအာယုန်ထဲမှာမိမိရဲ့စိတ်ကိုအမြဲတွန်းထားရကမ္မဋ္ဌာန်းအာယုန်တစ်ခုခုထဲမှာနှလုံးသွင်းထားပါမှအိန္ဒိယတံဝရသီလလုံးကျုံမယ်လို့ဆိုလိုပါတယ်ကမ္မဋ္ဌာန်းတွေကလည်းအမျိုးမျိုးရှိတော့တမထကမ္မဋ္ဌာန်းလားဝိပဿနာကမ္မဋ္ဌာန်းလားလို့မင်းရင်တော့ဒီနေရာမှာကတော့ယောနိတော်ဟုတ်မှန်တော့အကြောင်းအားဖြင့်တော့မို့နိမန်လမ်းမှာနှလုံးသွင်းရဘယ်လိုနှလုံးသွင်းရမလဲလို့မေးဖို့ကလည်းမေးဖြေတဲ့ပုဂ္ဂိုလ်ကလည်းယောနိတော်ဆိုတဲ့သကလုံးလေးထည့်ပြီးဖြေထားတယ်နော်ဒီယောနိတော်ဆိုတဲ့သကလုံးလေးကအဓိပ္ပာယ်သိရှိပါယောနိတော်ဆိုတဲ့သကလုံးလေးကိုကြည့်ရင်ဒီနေရာမှာဝိပဿနာကမ္မထံကိုအတွေ့အကြုံရည်ရွယ်ပြီးမေးတဲ့ပုဂ္ဂိုလ်ကလည်းမေးတယ်ဖြေတဲ့ပုဂ္ဂိုလ်ကလည်းဝိပဿနာကိုပဲရည်ရွယ်ပြီးဖြေနေတယ်လို့သိပါယောနိတော်ရဲ့အကြောင်းကိုတော့ဥစဉ်ပြီးမှထပ်ပြီးပြောမယ်နော်ဒီတော့ခန္ဓာ၅ပါးကိုခ
ခုနကအိန္ဒိယတံဝရတိလလုံခြုံနေတဲ့ပုဂ္ဂိုလ်ဒီဝိပဿနာကမ္မထာနဲ့မှမိမိရဲ့စိတ်ကိုသွေးသွင်းထားရမယ်ဆိုလို့ရှိရင်ဘယ်လိုကမ္မထာနဲ့လို့မင်းရင်တော့ဥစ္စာဝိပဿနာကမ္မထာကတော့ယောကမ္မထာနာကမ္မထာဆိုပြီးနှစ်မျိုးရှိပါယောကမ္မထာမှာပဲဖြစ်စေနာကမ္မထာလို့ခေါ်ဆိုအပ်တဲ့ခုနကခန္ဓာ၅ပါးကဝေဒနာတင်ညာတင်္ခါရဝိညာဉ်ဒီလေးခုကနာကမ္မထာခေါ်တယ်ယောကမ္မထာမှာပဲဖြစ်စေနာကမ္မထာမှာပဲဖြစ်စေယောနာကမ္မတာနှစ်မျိုးလုံးမှာပဲဖြစ်စီမိမိရဲ့စိတ်အခြင်းကိုသွေးသွင်းထားခဲ့မယ်ဆိုလို့ရှိရင်အိန္ဒိယသံဝရတိလလုံခြုံမယ်လို့ဆိုလိုတယ်နော်ဒါလေးဘာကြောင့်ပြောနေရတယ်လို့မင်းရင်သီလအရကသတုပါရိသုတ်တိသီလလို့ဖွင့်ဆိုလိုက်တော့ဒီသီလဆိုတဲ့အထက်မှာသတုပါရိသုတ်တိသီလထဲမှာကိုယ်ကခုနကသုတ္တလို့ခေါ်တဲ့တရားပါနေတယ်လို့သိစေလို့ပြောနေတာနော်ဒီတော့ခန္ဓာငါးပါးသရကဘာလဲယုတ်တရားနံတရားသရကဘာလဲမတိသေးပဲနဲ့ဝိပဿနာရှိအောင်လေလို့ဒီလိုပြောလို့ရင်မေးလို့ရင်မဟုတ်ဘူးသနုပါရိသုတ်တိသီလလို့ဖွင့်နိုင်ရင်ပဲအိန္ဒိယတံဝရသီလအရာကသုတ္တတရားပါနေပါတယ်လို့ဒီမှာဆိုလိုပါတယ်။ဘာကြောင့်လဲဆိုတော့ဟောယောနိသောပုဂ္ဂိုလ်ထောက်ထား။ယောနိသောဆိုတာကဘာပြောတာလဲလို့မင်းရင်ဟုတ်မှန်သောအကြောင်းတရားအားဖြင့်ဒီခန္ဓာငါးပါးတွေကအနိစ္စဒုက္ခအနတ္တရှိရမယ်။မေးတဲ့ပုဂ္ဂိုလ်ကလည်းဟုတ်မှန်သောအကြောင်းတရားအားဖြင့်နိမန်လမ်းမှဘယ်လိုရှိရမလဲလို့ဘယ်လိုနှလုံးသွင်းရမလဲလို့မင်းနေ။ဒီတော့နိမန်လမ်းမှတော့ဟုတ်မှန်တော့အကြောင်းတရားအပြင်ရှုတယ်ဆိုတာဘာကိုပြောနေတာလဲသုတ်တန်တစ်ခုလာခဲ့ဦးခန္ဓာဝေဒတန်ရုပ်ပါဠိတော်စာမျက်နှာ20က20မှာရှိပါတယ်တဟေတုအနိစ္စသုတ်တန်တဟေတုဒုက္ခသုတ်တန်တဟေတုအနတ္တသုတ်တန်ဆိုပြီးသုတ်တန်၃ခုဆက်ရလာအဲ့ဒီသုတ်တန်မှာမြတ်စွာဘုရားကဘာတွေဟောလဲရူပံဧကဝေအနိစ္စယောတိဟေတုယောတိမစ္ဆယရူပတာဥပါဒါယတောပြီးအနိစ္စအနိစ္စသံဘုဒ္ဓံဘိကဝေရူပံကုသောနိစ္စံဘဝိတ္တိ။ယဟန်တို့ယုတ်တရားဒီအနိစ္စဖြစ်တယ်။ဘာကြောင့်လဲ။ဒီယုတ်တရားကိုတည့်ရခြင်းပေါ်စေတတ်တဲ့ခဏကအကြောင်းတရားလည်းရှိတယ်။အာမေထောက်ပံ့ကိုညီနေတဲ့ဥပါထာကအကြောင်းတရားတွေလည်းရှိတယ်။အကြောင်းတရားဒီကိုယ်တိုင်ကအနိစ္စဖြစ်နေတဲ့အတွက်အနိစ္စဖြစ်တဲ့ဒီအကြောင်းတရားကြောင့်ဖြစ်ပေါ်လာရတဲ့ဒီယုတ်တရားဟာလည်းအနိစ္စပဲဖြစ်ပါတယ်။ခန္ဓာ၅ပါးလုံးခုနည်းတကောင်းမခေါ်တာနော်။ဒုက္ခလက္ခဏာအနတ္တလက္ခဏာမှာလည်းပုံစံလိုပဲဟောထားတာ။ဒါကြောင့်ခြုံပြောလိုက်ရင်ယောဝေဒနာပညာသင်္ခါရဝိညာဉ်လို့ခေါ်ဆိုရတဲ့ဒီခန္ဓာ၅ပါးဒီအနိစ္စဖြစ်တယ်။ဒုက္ခဖြစ်တယ်အနတ္တဖြစ်တယ်။ဘာကြောင့်လဲ။ဒီယောဝေဒနာပညာသင်္ခါရဝိညာဉ်ခေါ်တဲ့ဒီခန္ဓာ၅ပါးကိုတက်ရိုက်ဖြစ်ပေါ်စေတတ်တဲ့သဏ္ဍာန်အကြောင်းတရား။အာမိထောက်ပံ့နေတဲ့ဥပါထံကအကြောင်းတရားဒီကိုယ်တိုင်ကအနိစ္စဖြစ်နေတယ်။ဒုက္ခဖြစ်နေတယ်အနတ္တဖြစ်နေတယ်။ဒါကြောင့်အကြောင်းတရားတွေကိုယ်တိုင်ကအနိစ္စဒုက္ခအနတ္တဖြစ်နေတဲ့အတွက်ဒီအနိစ္စဒုက္ခအနတ္တဖြစ်တဲ့အကြောင်းတရားကြောင့်ဖြစ်ပေါ်လာရတဲ့အကျိုးဖြစ်တဲ့ယောဝေဒနာတဏှာသင်္ခါရဝိညာဉ်ခေါ်တဲ့ဒီခန္ဓာ၅ပါးဒီလည်းအနိစ္စပဲဖြစ်ရတယ်ဒုက္ခပဲဖြစ်ရတယ်အနတ္တပဲဖြစ်ရတယ်လို့အဲ့ဒီလိုအကြောင်းနဲ့အကျိုးသက်ပြီးရှုတဲ့နည်းစနစ်ကိုယောနိတော်လို့ခေါ်ပါတယ်နော်နိမန်လမ်းမှရှုနည်းလို့လည်းခေါ်တယ်ဟုတ်မှန်တော့အကြောင်းတရားအဖြစ်ရှုနည်းလို့ဒီလိုခေါ်ပါတယ်ဒီတော့ခန္ဓာ၅ပါးကိုခုရှင်သာရိပုတ္တရာကနိမန်လမ်းမှာဟုတ်မှန်တော့အကြောင်းအပြင်ရှုပါလို့ပြောလိုက်ရင်အကြောင်းတရားတွေလည်းအနိစ္စဒုက္ခအနတ္တအကျိုးတရားတွေလည်းအနိစ္စဒုက္ခအနတ္တဆိုပြီးအကြောင်းနဲ့အကျိုးဆက်ဆက်ပြီးနှစ်ခုလုံးရှုရမယ်ဆိုတဲ့စကားကပါသွားပြီနော်ယောနိသောပုံထက်မှာပါသွားပြီဒီတဲ့ကိုရှင်းအောင်နောက်ကသုတ်တန်လေးတကုတ်ခဏကသီလဝန္တသုတ်တန်လေးဆက်ရကလေးနော်မကျင်တဲ့ပုဂ္ဂိုလ်များအတွက်မေးမှဆိုလို့ရှင်မကုဋ္ဌိကကပဲအလားတူရှင်သာရိပုတ္တရာကိုထပ်ပြီးမေးထားသီလပြည့်စုံရုံနဲ့ဝိပဿနာကိုတက်ရိုက်သွားရမယ်လို့မဆိုလိုသေးဘူး။သီလနဲ့ဝိပဿနာရဲ့ဈာန်ကသုတ္တတရားရှိပါတယ်ဆိုတာကိုပေါ်နေစေခြင်းလို့ဥစ္စာကပြောနေတယ်နော်။သုတ္တဝတ္တဟူသောသာရိပုတ္တကတမိဓမ္မယောနိသောမနတိကာတ္တဗ္ဗ။သုတ္တဝတ္တဟူသောသာရိပုတ္တဘိက္ခုနာကတမိဓမ္မယောနိသောမနတိကာတ္တဗ္ဗ။ဒါကခန္ဓာဝကတန်ရုပ်ပါဠိတော်စာမျက်နှာ130နဲ့ခွန်မှလာပါတယ်နော်။အဟုတ္တာရိဗုဒ္ဓအရှင်ဘုရားတာရိဗုဒ္ဓရာသုဒ္ဓဝတ္တအကြအမြင်ဘုသူတာနှင့်ပြည့်စုံ၍နေသောဘိက္ခုနာယဟန်သည်ကတမေဓမ္မအဘယ်မြည်သောတရားတို့ကိုယောနိသောဟုတ်မှန်သောအကြောင်းတရားအဖြစ်ဝါနိမန်လမ်းမှမနာတိကတာဘာနှလုံးသွင်းရှုဖို့အပ္ပါကုန်တည်းထပ်ပြီးမေးထားခொနကတိလရှိရင်ဘယ်တရားတွေကိုနိမန်လမ်းမှနှလုံးသွင်းရမလဲလို့မေးတယ်ခုတခါကြတော့လေသုဒ္ဓခொနကခန္ဓာ၅ပါးအကြောင်းတရားဒုက္ခသစ္စာနဲ့သမုဒယသစ္စာနော်ဒုက္ခသစ္စာသမုဒယသစ္စာလို့ခေါ်ဆိုအပ်တဲ့ဒီတရား၅မျိုးကိုသင်ပြီးကျင့်ပြီးသိနေတဲ့အသည့်ကိုသုတ္တလို့ခေါ်ပါ
အဲ့ဒီဗုဒ္ဓနဲ့ပြည့်စုံနေတဲ့ပုဂ္ဂိုလ်တယောက်ဘယ်တရားတွေကိုဤမှန်လမ်းမှာနှလုံးသွင်းရမလဲဆိုပြီးချက်မိထားတယ်ဒီမေခွန်ကိုလည်းရှင်သာရိပုတ္တရာဂုရုမြတ်ကြီးကပုံစံတူလေးဖြေထားတယ်သုဒ္ဓဝတ္တဝတ္တကုဋ္ဌိကပင်စုပါရဏေခန္ဓာအိစ္ဆတောဒုက္ခတောရောဂတောကန္တတောသံလတောအဂတောအာဘတတောပရတောပလောကတောတုံညာတောအနတ္တတောယောနိတောမနတိကတဘာငါ့ရှင်ကုဋ္ဌိကချုံပြောမယ်ဆိုရင်နော်အကြံအမြင်ဘုဒ္ဓတာရှိနေတဲ့ပုဂ္ဂိုလ်ဟာလဲခန္ဓာ၅ပါးတို့ကိုအနိစ္စဒုက္ခအနတ္တလို့ရှုနေရမယ်။နိမန္နမှာနှလုံးသွင်းနေရမယ်လို့ဒီလိုပြန်ပြီးဖြေထားတယ်နော်။အဖြေချင်းတူနေဘူးလား။တူပါနော်။ဒီလိုရှိရင်လဲခန္ဓာ၅ပါးကိုပဲအနိစ္စဒုက္ခအနတ္တရှုရမယ်။အကြံအမြင်ဘုဒ္ဓတာရှိနေတဲ့ပုဂ္ဂိုလ်ဟာလဲဒီခန္ဓာ၅ပါးကိုပဲအနိစ္စဒုက္ခအနတ္တအပြင်နိမန္နမှာရှုရမယ်လို့ဒီလိုဖော်ပြထားတယ်။ကဲပြီးပြီအဲ့ဒီနှစ်ခုစက်ပြီးတော့ရှင်းဆက်ပြီးခီးပါတာနော်ရှင်သာရိပုတ္တရာဂုရုမြတ်ကြီးကလည်းဆက်ပြီးဗာမေးလဲကတမေပင်စတရားထိတရူပဘာဒနဲ့ခန္ဓာဝေဒနုဘာဒနဲ့ခန္ဓာတင်ညုဘာဒနဲ့ခန္ဓာသင်္ခါရုဘာဒနဲ့ခန္ဓာဝိညာဏုဘာဒနဲ့ခန္ဓာခန္ဓာ၅ပါးဥပါဒနဲ့ခန္ဓာ၅ပါးဆိုတာဘာတွေလဲရူပဘာဒနဲ့ခန္ဓာဝေဒနုဘာဒနဲ့ခန္ဓာတင်ညုဘာဒနဲ့ခန္ဓာသင်္ခါရုဘာဒနဲ့ခန္ဓာဝိညာဏုဘာဒနဲ့ခန္ဓာဆိုပြီးခန္ဓာ၅ပါးပေါ်ပြတာဒီတော့ရူပဆိုတာကယုတ်ဥပါဒါနဆိုတာကတော့ဆွဲလန်းချက်လေဒါလောလောဆယ်မှာခန္ဓာဆိုတာကအပေါင်းအစုရူပရယုတ်တွေကဘာတွေလဲလို့မင်းရင်တော့မြတ်စွာဘုရားကိုရတိုင်းဓမ္မင်္ဂလိပါဠိတော်မှာဟောထားပါတယ်ယုတ်20နဲ့ရှင်မျိုးရှိနော်ဥပါဒါနအရာကတော့ဥပါဒံဆိုတာကတော့ဥပါဒံ၄ပါးရှိတဲ့အ내ကိုတရားကိုကောက်လိုက်လို့ချင်းတဏှာဒိဋ္ဌိပဲရပါအဲ့ဒီတဏှာဒိဋ္ဌိတို့ဖြင့်နှံဆွဲရင်ဆွဲလို့ရ30ဘုံအပြည့်မှာရှိနေတဲ့လူချမ်းသာနတ်ချမ်းသာဗြဟ္မချမ်းသာအပါဝင်နော်အပေလေးဘုံအပါဝင်အဲ့ဒီဘဝတွေကိုနှံဆွဲရင်ဆွဲလို့ရဘယ်လိုဆွဲလို့ရလဲတချို့နတ်ဖြစ်ခြင်းလို့ကောင်းမှုတို့မပြူလားပြူတယ်နတ်ဘဝကိုနတ်လို့အတိမှားနေတဲ့သဘောနော်နတ်ကိုဓာတ်ခွင့်နေခန္ဓာ၅ပါးပဲအဲ့ဒီခန္ဓာ၅ပါးကိုဒုက္ခသစ္စာလို့မသိဘူးသိနေတာကနတ်လို့သိတယ်အတိမှန်နေတဲ့အဝိဇ္ဇာအဲ့ဒီအဝိဇ္ဇာဥဆောင်နေတဲ့အတွက်ဒီပုဂ္ဂိုလ်ကဒီနတ်ဘဝကိုနှမ်းပြီးတွေ့တာတဲ့ဒနာနတ်ဘဝကိုနှမ်းပြီးတော့စိတ်ကလေးကကပ်နေတယ်ဥပါဒံအဝိဇ္ဇာဒနာဥပါဒံဖြင့်နှမ်းဆွဲရင်ဆွဲလို့ရနိုင်တဲ့အတွက်ဒီနတ်ဘဝဟာလည်းဥပါဒံဉာဏ်ကြီးအတွင်းမှာပဲရှိတယ်လို့ပြောရဇမဘဝလည်းသူကြီး၎င်းပဲတချို့ဇမဖြစ်ခြင်းနဲ့အတွက်ဇာနေရအောင်ကြိုးစားကြဇမဘဝကိုတည်တံနေတဲ့သဘောနာဒီဆွဲနေတဲ့သဘောကတဏှာနဲ့ဥပါဒါနဲ့တဏှာဥပါဒါဖြင့်ဒီဇမဘဝကိုလည်းနှံဆွဲလို့ရတဲ့အတွက်ဇမဘဝကိုဓာတ်ခွဲလိုက်တော့လည်းခန္ဓာ၅ပါးပဲ။ဒါကြောင့်ဇမဘဝမှာရှိနေတဲ့ဒီခန္ဓာ၅ပါးဟာလည်းဥပါဒါနဲ့ခန္ဓာလို့ဒီလိုခေါ်နော်။ဒီတော့ခန္ဓာဆိုတာကဘာကိုခန္ဓာလို့ခေါ်လဲလို့မြင်ရင်တော့အပေါင်းအစုပဲနော်။ဒီတော့ရူပနာယုတ်တရားဥပါဒါကဥပါဒါနကဆွဲလန်းချက်ခန္ဓာကအပေါင်းအစုသံဃာ300ဘောင်းလိုက်တဲ့အခါကျတော့ဥပါဒံဖြင့်နှံဆွဲလို့ရတဲ့ယုတ်တရားအပေါင်းအစုလို့ဒီလိုဆိုလိုပါတယ်ဝေဒနာတင်ညာသင်္ခါရဝိညာဉ်မှလည်းဤလိုပဲမှတ်ဒီတော့ခန္ဓာအရာပေါင်းစုထားတယ်ပေါင်းစုထားတယ်ဆိုတာကဘာတွေကိုပေါင်းစုထားတာကိုခန္ဓာလို့ခေါ်တယ်ခန္ဓာဝိဘင်းပါဠိတော်ကြီးမှာမြတ်စွာဘုရားကိုယ်တော်တိုင်ဟောထားတယ်ဘယ်လိုဟောထားလဲယံကိဖြေရူပတိဒါနာကတပိစုကနာဣဇဓမ္မပိဒံဝါဩလာရိကံဝါသူကုမဝါဟိနဝါကဏိတံဝါယန္တုရေတံတိကေဝါတရေကိစ္စာအဘိသင်္ခိပိတဝါပိသင်ညုဟိတဝါအယံဥစ္စတိရူပခန္ဓောအတိတ်အနာဂတ်ပိစ္ဆုတ်ပါအတိတ်ဖြစ်တဲ့ယုတ်တရား28မျိုးအနာဂတ်ဖြစ်တဲ့ယုတ်တရား28မျိုးပိစ္ဆုတ်ပါဖြစ်တဲ့ယုတ်တရား28မျိုးဣဇ္ဇဒမိမိဣဇ္ဇဒမှာရှိနေတဲ့ယုတ်တရား28မျိုးဗဟိတသရဘဗိအပြင်ပဗိဒတန်တမှာရှိနေတဲ့ယုတ်28မျိုးဩဃာရိကလို့ခေါ်တဲ့ယုံရင်ကျန်တဲ့ယုတ်32မျိုးရှိတယ်သုခမလို့ခေါ်တဲ့သင်္ဝိနည်းနဲ့ယုတ်26မျိုးရှိဟိနလို့ခေါ်တဲ့ယုတ်ညာနဲ့ယုတ်တရားပဏိတလို့ခေါ်တဲ့မုံမြတ်တဲ့ယုတ်တရားဒူရလို့ခေါ်တဲ့အတိညာနဲ့ဝိနေတဲ့ယုတ်တရားနာတိကလို့ခေါ်တဲ့အတိညာနဲ့နီးနေတဲ့ယုတ်တရားပေါင်းလိုက်တော့31မျိုးအဲ့ဒီ31မျိုးကိုပေါင်းစုထားတဲ့အပေါင်းအစုကြီးကိုဘာလို့ခေါ်လဲရူပခန္ဓာလို့ခေါ်ပါတယ်ဒီတော့ရူပခန္ဓာကိုအနိစ္စလို့ဒုက္ခလို့အနတ္တလို့ရှုပါလို့ပြောရင်ဘယ်လိုနားလည်ရမလဲအတိတ်အနာဂတ်ပြစ္ဆုတ်ပံဣဇ္ဇဒဗိဒ္ဓ
ောလာရိကသူကုမဟိနသဏိတဒူရသန္တိကလို့ခေါ်တဲ့တစ်ဆက်တမျိုးသောအချင်းအပြင်ဒီနေတဲ့ဒီယုတ်တရားကိုအနိစ္စလို့ရှုပါဒုက္ခလို့ရှုပါအနတ္တလို့ရှုပါလို့နားလည်ရနော်ဘာဖြစ်လဲလဲခန္ဓာတရားရဲ့အဓိပ္ပာယ်ကတစ်ဆက်တမျိုးသောအချင်းအပြင်ဒီနေတဲ့ဒီယုတ်တရားကိုပေါင်းထားတဲ့အပေါင်းစုကခန္ဓာလို့ခေါ်တယ်အလားတူပဲဝေဒနာမှလည်းဝေဒနာကခံစားမှုသဘောလေးတက်တဲ့ဓလုံးနဲ့ပဲဝေဒနာဓလုံးနဲ့ကိုလည်းအပေါင်းစုခန္ဓာပဲလို့သုံးထားတယ်ဘာကြောင့်သုံးရတယ်လို့မေးရင်လေဝေဒနာဟာခံစားမှုသဘောတရားဖြစ်ပေမဲ့လို့ထိုခံစားနေတဲ့သဘောတရားသည်အတိတ်အနာဂတ်ပစ္စုပန်ဣဇ္ဇဒဗိဒ္ဓဟိနာပဏိဒဟောလာရိကသုခမဟိနာပဏိဒဒူရအာတန္နဆိုပြီးတစ်ဆက်တစ်မျိုးသောအချင်းအပြင်ဒီနေတဲ့ဝေဒနာတွေကိုပေါင်းထားလို့သူကဝေဒနာအပေါင်းအစုံဝေဒနာခန္ဓာလို့ဒီလိုခေါ်တယ်။သင်္ခေခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာလည်းမြည်တူပါပဲနော်။ဒီတော့ခြုံပြီးပြောကြလို့ဆိုလို့ရှိရင်အတိတ်အနာဂတ်ပစ္စုပန်ဣဇ္ဇဒဗိဒ္ဓဩလာရိကဒုက္ခမသီနပဏိတဒူရအာတနာလို့ခေါ်တဲ့တစ်ဆက်တစ်မျိုးသောအချင်းအချင်းဒီနေတဲ့ခန္ဓာ၅ပါးကိုဘာလို့ခေါ်လဲဥပါဒါနဲ့ခန္ဓာလို့ခေါ်တယ်အဲ့ဒီဥပါဒါနဲ့ခန္ဓာ၅ပါးကိုဘာလို့ရမလဲရှင်သာရိပုတ္တရာကိုယ်တော်မြတ်ကြီးဆက်ဟောတယ်နှစ်ခုပေါင်းပြီးဟောကြရအောင်နော်သီလနဲ့သုဒ္ဓသီလဝတ္တဝတ္တကုဋ္ဌိကသုဒ္ဓဝတ္တဝတ္တကုဋ္ဌိကဣမေပိစုပါရဏေခန္ဓာအနိစ္စတောဒုက္ခတောရောဂတောခန္ဓာတောသန္တာတော်အခတ်တော်အာဘာဒတော်ပရတော်ဘလောကတော်တုံညာတော်အနတ္တတော်ယောနိတော်မနတိကာတဗ္ဗာ။ငါရှင်ကုဋ္ဌိကသတုပါရိတုတ်တိသီလနှင့်ပြည့်စုံနေတဲ့အကြံအာဉ္ဇဘုဒ္ဓနှင့်ပြည့်စုံနေတဲ့ယောနိယဟန်တော်သည်ဒီငါခုပြောနေတဲ့ယုတ်ဝေဒနာတင်ညာသင်္ခါရဝิญဉဏ်လို့ခေါ်ဆိုအပ်တဲ့ဥပါဒဏ်နဲ့ခန္ဓာ၅ပါးကိုအနိစ္စလို့ရှုနေပါဒုက္ခလို့ရှုနေပါအနတ္တလို့ရှုနေပါနိမန္နမအားဖြင့်နှလုံးသွင်းပါလို့ဒီလိုပြောနိမန္နမနှလုံးပြောတယ်ဆိုတာကအကြောင်းတရားတွေနဲ့အနိစ္စဒုက္ခအနတ္တအကျိုးခန္ဓာ၅ပါးနဲ့အနိစ္စဒုက္ခအနတ္တဒီလိုနှလုံးသွင်းပါလို့ပြောနေတယ်နော်အဲ့ဒီလိုနှလုံးသွင်းခဲ့ရင်ဘာဖြစ်မလဲဌာနဘောပဏိတံအာဟုသောကုဋ္ဌိကဝိသတိဌာနဘောပဏိတံအာဟုသောဝိသတိယံတိလဝါဘိက္ခုယံတုဒ္ဒဝါဘိက္ခုအိမေပြည့်စုပါရနဲ့ခန္ဓာအနိစ္စတောဒုက္ခတောရောဂတောကန္တတောသံလတောအခါတောအာဘာဒတောပရတောဘလောကတောဒုညာတောအနတ္တတောယောနိတောမနတိကရံတောသောတာပတ္တိဖလံတိသိကရေယတိအောင်သောကုဋ္ဌိကငါရှင်ကုဋ္ဌိကယံတိလဝါဘိက္ခုအကျင့်တိလရှိတဲ့ယဟန်တိယံတုတဝါဘိက္ခုအကျင့်အကျမ်းအမြင်ဘုဒ္ဓတရှိနေတဲ့ယဟန်တော်သည်ဣမေပိစုံပါရဏေခန္ဓာဤဥပါဒဏေခန္ဓာတရား၅ပါးတို့ကိုအနိစ္စတောအနိစ္စတောဟု၍ဒုက္ခတောဒုက္ခတောဟု၍ရောဂတောအနာရောဂတောဟု၍ခန္ဓာတောထွမြင့်အာမနာတောဟု၍သံလတောမြောင်းတက်တင်းတောဟု၍အခတောညှက်လွန်စွာညှင်းပါနိစ္စတတ်တောတိခနိုင်ကဲ့သို့ခြင်းရဲ့တောဟု၍အာဘာဒတောအနာရောဂရှိခြင်းဤအကြောင်းတရားတောဟု၍ပရတောသူစဉ်ခြင်းပါတော်ဟူ၍ဘလောကတော်ပြည့်စည်တတ်တဲ့သဘောတရားတော်ဟူ၍သုံးညတော်အတ္တမဆိုင်သောနေတဲ့သဘောတရားတော်ဟူ၍အနတ္တတော်အတ္တမဟုတ်တဲ့သဘောတရားတော်ဟူ၍မနတိကရဏတော်နှလုံးတွင်ရှုပွားခဲ့သည်ရှိတော်သောတာပတိဖလံသောတာပတိဖို့ကိုယံတ္တိကရိယအကျင့်မျက်မှောက်ပြုလျာ၏ဧတံဌာနဤသောတပတ္တိဘောဂောမျက်မှောက်ပြုနိုင်ရခြင်းဟုခေါ်ဆိုရတဲ့ဤအကြောင်းတရားဒီဝိသတိထင်ရှားဧကံရှိပြီးအမှန်တရားဒီဒီခန္ဓာ၅ပါးကိုအနိစ္စလို့ရှုမယ်ဒုက္ခလို့ရှုမယ်အနတ္တလို့ရှုမယ်ခြုံပြောရအောင်နော်အဲ့ဒီလိုရှုမယ်ဆိုလို့ချင်းရင်သောတပတ္တိဘောဂောမျက်မှောက်ပြုနိုင်မယ်ဘယ်ပုဂ္ဂိုလ်လဲသီလရှိတဲ့ပုဂ္ဂိုလ်အကြောင်းအမြင်ဘောဓုတရှိနေတဲ့ပုဂ္ဂိုလ်ဒီလရှိတဲ့ပုဂ္ဂိုလ်အကြံဉာဏ်ဘုဒ္ဓတရှိနေတဲ့ပုဂ္ဂိုလ်ဒီခန္ဓာငါးပါးကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးဌာန်ကျင်ပြီးရှုမယ်ဆိုလို့ချင်းရင်သောတာပတ္တိဘုဂောမျက်မှောက်ပြုနိုင်တယ်ဆိုတဲ့ဒီအကြောင်းတရားသင်္ချက်ဧကံရှိနေတယ်ဒီတော့ဒီကကြီးတွေတို့မှာကြီးတယ်သောတာပန်ဖြစ်ခြင်းဘာလို့ရမလဲအဓိပ္ပာယ်ပေါ်နေပါပြီနော်ကဲရှင်းဆက်ပြန်တယ်ရှင်မဂုဋ္ဌိကကရှင်းဆက်ပြီးနေတယ်သောတာပန္နိနာသနာဟုသောတာရိဘုဒ္ဓကတုမိဓမ္မယောနိသောတနာတိကာတ္တဘာကဲငါရှင်သာရိပုတ္တရာသောတာပန်ပုဂ္ဂိုလ်နောက်တစ်မျိုးမိမယ်သောတာပန်ပုဂ္ဂိုလ်ဟာဘယ်တရားတွေကိုနိမန္နမှာဟုတ်မှန်သောအကြောင်းတရားအပြင်နှလုံးသွင်းရှုပွားရမလဲသောတာပန္နိနာပိခောအဟုသောကုဋ္ဌိက
ဤမေပိစုပါရဏေခန္ဓာအနိစ္စတောဒုက္ခတောရောဂတောကန္နာတောသံဃာတောအကတောအဘာဒတောပရတောပလောကတောတုံညာတောအနတ္တတောယောနိတောမနတိပါတဗ္ဗာငါ့ရှင်ကုဋ္ဌိကဘောတဗ္ဗံပုဂ္ဂိုလ်ဟာလေဒီခန္ဓာ၅ပါးတို့ကိုပဲအနိစ္စလို့ယူရမယ်ဒုက္ခလို့ယူရမယ်အနတ္တလို့ပဲယူရမယ်ယူရင်ဘာဖြစ်မလဲဌာနကောပဏိတံအဟုတောကုဋ္ဌိကဝိသတိယံသောတာပန်သောဘိက္ခုဤမိပိစုပါရဏေခန္ဓာနိစ္စတောဒုက္ခတောရောဂတောကန္တတောသံဃတောအဃတောအဘာဒတောပရတောပလောကတောတုံညာတောအနတ္တတောယောနိတောမနတိကရံတောပကတာဂာမိဖလံတိသိကရေယတိသောတာပန်ပုဂ္ဂိုလ်ကဒီခန္ဓာ၅ပါးကိုအနိစ္စဒုက္ခအနတ္တလက္ခဏာယသုံးတန်တင်ပြီးရှုခဲ့မယ်ဆိုလို့ရှိရင်ပကတာဂာမိဖိုးကိုမျက်မှောက်ပြုနိုင်တယ်ဆိုတဲ့ဒီအကြောင်းတရားဒီသင်္ချာဧကံရှိနေတယ်သက္ကာသောတပန်ပုဂ္ဂိုလ်ကသက္ကာတကဖြစ်ခြင်းရင်ဘာလို့ရမလဲခန္ဓာ၅ပါးကိုပဲအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးလံတင်ပြီးရှုရမယ်ဒါရှင်သာရိပုတ္တရာရဲ့အဖြစ်နော်တခါရှင်မဂုတိကကဆက်ပြီးနေပြန်တယ်သက္ကာတကမိနာပနဝုသောတာရိဗုဒ္ဓကသက္ကာတကမိနာပနဝုသောတာရိဗုဒ္ဓဘိက္ခုနာကတမေဓမ္မယောနိသောမနတိပါတ္တဗာငါရှင်သာရိပုတ္တရာနောက်တစ်မျိုးဆက်ပြီးနေအောင်မယ်သက္ကာတကပုဂ္ဂိုလ်ကလည်းဘယ်တရားတွေကိုနိမန္နမဟုတ်မှန်သောအကြောင်းတရားအပြင်နှလုံးသွင်းရှုပွားရမလဲဒီအမေကိုလည်းရှင်သာရိပုတ္တရာကဖြေထားတယ်နော်သက္ကာတကမိနာပိခောအာဟုတောကုဋ္ဌိကဣမေပိစုပါရဏေခန္ဓာအနိစ္စတောဒုက္ခတောရောဂတောကန္တတောသံဃတောအကတောအဘာဒတောပရတောပလောကတောတုံညာတောအနတ္တတောယောနိတောမနတိကန္တဗာငါရှင်ကုဋ္ဌိကသက္ကာတကံပုဂ္ဂိုလ်ဟာလေဒီခန္ဓာ၅ပါးတို့ကိုပဲအနိစ္စလို့ဒုက္ခလို့အနတ္တလို့လက္ခဏာရဲ့သုံးတန်တင်ပြီးတော့ရှုရမယ်။ရှုရင်ဘာဖြစ်မလဲ။ဌာနခောပဏိတံအဟုတောဝိသတိယံသက္ကာတကံမိဘေကိုဣမေပိစုပါရဏေခန္ဓေအနိစ္စတောဒုက္ခတောရောဂတောကန္တတောသံလတ်တောအဃတောအာဘာဒတောပရတောပလောကတောတုံညာတောအနတ္တတောယောနိတောမနတိကရံတောအနာဂါမိဖလံတိသိကရေယတိငါ့ရှင်ကုဋ္ဌိကသက္ကာတကံပုဂ္ဂိုလ်ကဒီဥပါဒံနဲ့ခန္ဓာ၅ပါးတို့ကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးရှုခဲ့မယ်ဆိုရင်အနာဂါမိဖိုးကိုမျက်မှောက်ပြုနိုင်တယ်ဆိုတဲ့ဒီအကြောင်းတရားဒီသင်္ချာဧကံရှိနေတယ်သက္ကာတကံကအနာဂါမိရှိနေဆိုရင်လည်းဘာလို့ရမလဲခန္ဓာ၅ပါးကိုပဲအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးရှုရမယ်ကဲနောက်တစ်ခုဆက်ပြီးပြန်အနာဂါမိနာပနဝသောသာရိပုတ္တဗိက္ခုနာကတမေဓမ္မယောနိသောမနတိကာတဗ္ဗံကဲငါ့ရှင်သာရိပုတ္တနောက်တစ်မျိုးထပ်ပြီးမယုံမဲအနာဂါဖြစ်နေတဲ့ပုဂ္ဂိုလ်ကလည်းဘယ်တရားတွေကိုနိမန္နမဟုတ်မှန်သောအကြောင်းတရားအပြင်နှလုံးသွင်းရှုပွားရပါလေဒီမိန့်ခွန်းကိုလည်းရှင်သာရိပုတ္တပြန်ဖြေထားအနာဂါမိနာပိခောအာဟုတောကုဋ္ဌိကဣမေပိစုပါရဏေခန္ဓေအနိစ္စတောဒုက္ခတောရောဂတောကန္တတောတန်လတောအခတောအဘာဒတောပရတောပလောကတောတုံညာတောအနတ္တတောယောနိတောမနတိကာတဗ္ဗာငါရှင်ကုဋ္ဌိကအနာဂံပုဂ္ဂိုလ်ဟာလေဒီဥပါဒံနဲ့ခန္ဓာ၅ပါးတို့ကိုပဲအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးရှုပွားရမယ်ရှုပွားတော့ဘာဖြစ်မလဲဌာနခောတဏိတံအဟုတောကုဋ္ဌိကဝိသတိယံအနာဂံမိဘေကိုဣမေပိစုပါရဏေခန္ဓေအနိစ္စတောဒုက္ခတောရောဂတောကန္တတောတန်လတောအဃတောအဘာဒတောပရတောပလောကတောတုံညာတောအနတ္တတောယောနိတောမနတိကရံတောအရဟတံသစ္စိကရေယာတိငါရှင်ကုဋ္ဌိကအနာဂံပုဂ္ဂိုလ်သည်ဒီခန္ဓာ၅ပါးတို့ကိုအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်တင်ပြီးရှုခဲ့မယ်ဆိုရင်အရဟတဖို့ကိုမျက်မှောက်ပြုနိုင်တယ်ဆိုတဲ့ဒီအကြောင်းတရားဒီသင်္ချာဧကံရှိနေပါတယ်အနာဂံပုဂ္ဂိုလ်ကယဟနာဖြစ်ခြင်းနဲ့ဆိုရင်လည်းဘာလို့ရမလဲဥပါဒံနဲ့ခန္ဓာ၅ပါးကိုပဲနိမန္နမအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးရှုပါ